아, 포항차 하는 님하고. ไม่ใช่โหยน้องอ่ะซีเก้งโหมาแล้วลงตัวบ่เนาะだแม้ว่าหลุนุปัญญาอยู่แล้วลงตัวให้น้องไม่ใช่เนี่ยเนี่ยชอบเนี่ยตัวนี้พอทําติปาตัวอุปาพี่อยากกระเดยย้ายแม้โหลดับปัญญาไม่ทําทําอะไรหรอกไอ้เต็นลงหมดจ้ะตัวใส่บ่ป่าแล้วไม่ใช่แล้วตัวมาปาได้หาอ๋อตะยี้ไม่เปล่าสิเนี่ยเนี่ยจ้ะว่าธนาบาได้สรแล้วไม่ใช่แล้วจักกะยังโอเคป่ะรู้ปัญญาจ้ะซ้ําลงมั้ยเนาะจ้ะซ้ําว่าธนาบ่เนี่ยว่าธนาได้หมาไม่
်ပြန်လာပြီးရင်တော့သူအစောတော့လုံးမယ်လို့ပြောတယ်ဟုတ်ကဲ့ကျန်တဲ့ပတ်သက်လို့ဒီနေ့ဟိုဝါသနာပါလို့လုပ်နေဆိုတော့မေချိုအတိုင်းတယ်လို့ပေါ့ဒါပေမဲ့သူကမလုပ်ဘူးဆိုတဲ့အခါကျတော့လေမလုပ်ရင်တော့ဘယ်လိုမှမအောင်နိုင်ဘူးအလုပ်မဲ့လူကိုမြင်တော့မြောက်ပြရတာသူတို့ဒီနေ့စိတ်ပါလာလို့လုပ်ရင်လည်းလုပ်ဖို့တော့ပြောခွင့်ဆိုညီမတို့ပေါ့အခုမှလာထပြီးတော့လုပ်ရှင်ရည်တယ်ဆိုလို့သူတို့အဲ့လိုရဲချင်တယ်ဘာလို့ဆန္ဒရှိတာညီမကင်မရာကြောက်တယ်ကင်မရာကြောက်လို့သူကကင်မရာရှိမှဆိုရင်လည်းမင်းလာကြောက်ပါအဲ့ဒါဒါဒီလားဒါသူ့ကိုယ်ကိုယ်ရနေအချိဆုံးအချိဆုံးလာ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 ဘယ်ကူလားဘယ်လားဘယ်လားဒါဘီလီယံသူ့အချိဆုံးဘယ်မှာအကုန်ဆုံးပေါ့ဒါဘီလီယံကိုအချိဆုံးသူပြတာသူသူပြတာသူသူပြတာဘီလီယံဘီလီယံပြတာမှသူဒီကိုရအင်ဂျင်နီယာပေါ့နော်သူကပုံချောင်းလားအဲ့ရစတဲ့ဘယ်ပါတော့ဒီဝါသနာပါတယ်သူရှင်းပြနေစူကြပါဒါပေမဲ့သူတို့ကသူတို့ပြောတယ်ပေါ့စားချင်စီမှလည်းရှိမယ်ဘာညာဆိုတဲ့အဲ့လိုပေါ့သူပြပေးလိုက်အဲ့လိုမျိုးလေးရှိတယ်ဆိုတော့ဒါကလေးတော့သူတို့ကြောက်တာပေါ့နော်ရောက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 ်မတူဘူးဒါလည်းမြစ်ကလေးမြစ်ကလေးဒါလည်းကြောက်မြစ်ကလေးသူကစကားနားထောင်လာတယ်အမေရောတပတ်ဝန်းနေပါတယ်သမီးရဲ့မင်းချဘာမှပြပါတရားရှိတာပေါ့နော်အကြီးကြည်မရဲ့အမေမရဲ့အမေကလေးရဲ့တွေ့ရပေါ့သူတို့ဖေရဲ့သူတို့ဖေရဲ့အမရဲ့ကဘာမှမမနေတဲ့တရားပေါ့သူကအမနှစ်ယောက်ဝေထားတယ်သူက၅ယောက်ဝေထားတယ်ဆိုတော့ဥမာတကယ်ဒီမှာတကယ်မေချိုးနေတယ်ခုမေချိုးအေးဆောက်နေတော့အဲ့တော့သူတို့နဲ့လည်းဒီလိုပဲဟိုပေါ့အခေါက်မလဲလုံးလုံးထူးထူးနေပြပါပြောပါတယ်အဲတခါကကြိုက်တချို့တွေကအဲ့လိုမိတ်ဆက်ပေးတာတော်ချို့ပြောရဲ့မြည်ဆိုတော့အဲ့လိုမိတ်ဆက်ပေးရပါတော့ရှိရပါတော့အဲနည်းနည်းကကိုယ့်ကိုအကြောငါတော်ချို့ပြောရဲ့မြည်ဆိုတော့ဖြစ်သွားရောရှိရအောင်ကျွတ်ပါဆူရောဘူးဆူကျိုးစီပြောင်းလာပြီဆိုတာမမေတို့လုံးလိုက်တော့လုံးတာကူကမုန်းခံတယ်အဲ့ဒါချစ်တော့တာကတော့ဆောက်ခိုင်းတာပဲအဲ့တော့အကုန်လုံးချစ်ပါတယ်ကာလေအကုန်လုံးကသူတို့ဘွေးရပြီးသားပါဘီကီရောနေစုံပေါ့သူကစင်ရည်ဖြစ်နေဒီနေ့မှဖြစ်နေပေါ့တော့ကျွတ်သူတို့အထူးသဖြင့်ဆုံးမစရာမလိုပါဘူးမိပါလေးကလည်းဆုံးပါတယ်ဘာသူကအချိန်လေးတိကျပါအဲ့တော့ကိုလုတ်တဲ့အလုပ်ကိုစိတ်ပါလို့စားစားပါဘာလို့ရုံးလုံးလုံးဘာလို့လဲဒါလေးဖြစ်စေခြင်းနဲ့စိတ်ကမ်းလေးပေါ့နော်အဲ့ဒါလေးပဲပြောပါတယ်ချန်နာတော့သူပြောစရာသူ့မှာအပြစ်မရှိဘူးပေးနေစေပေါ့နော်ဒီရောနီနေလေးတွေကမချို့၁၇နှစ်တပည့်တွေဆင်းဆုပ်လာတာအခု82နှစ်ပေါ့နော်ဒီရက်လာပဲတပတ်ဆိုရင်လိုဝင်ပါလာဆိုရင်မချို့က82နှစ်ပြည့်တော့ဒီအထိအမေချို့ကိုသူတို့အားပေးနေတယ်ချစ်ခင်နေတယ်ဆိုတော့မချို့ရဲ့ကျေးဇူးရှင်တွေပါပဲမချို့ရဲ့တမင်းရှင်တွေပါပဲအဲ့လိုကျေးဇူးရှင်တွေကိုခင်မုန်းကြီးဆက်ပါလို့ဒီကမချို့အမေကလေးစားစွာဂါရဝပြုပါတယ်